ဟုတ်ကဲ့ပါကျွန်တော်နာမည်ကတော့ Livingstone Saw လို့ခေါ်ပါတယ်ဟိုမှာတော့ဒါပေမဲ့တည့်ရလူတော့ခွာလေးပေါ့ကျွန်တော်ဗမာပြည်ကဗမာပြည်မှာမွေးတာပါရှမ်းပြည်မြောက်ပိုင်းနမ်တူးမြို့မှာမွေးတာဒါပေမဲ့ကျွန်တော်အခုနယူးဇီလန်ဝယ်လန်တမြို့မှာနေနေပါတယ်ကျွန်တော်95လောက်ကလေးကကျွန်တော်ဟိုရောက်ရှိသွားပါတယ်အဲ့ခေတ်ကခုထိကျွန်တော်နယူးဇီလန်မှာနေနေတော့ပါပဲငယ်ငယ်တည်းကကျွန်တော်လက်ဝဲကိုအများစိတ်ဝင်စားပါတယ်ဒါပေမဲ့အချိန်မပေးလို့ဒီမှာတော့လက်ဝဲကိုမထိုးဖြစ်ခဲ့ဘူးဒါပေမဲ့လက်ဝဲပွဲရဲ့အများကြီးလက်ကြီးခဲ့ပြီးတော့လက်ဝဲကိုလည်းလိုက်စားခဲ့ပါတယ်ဟိုရောက်တော့ကျွန်တော်ဒီမှာအစားဘောလုံးကန်တယ်ဒါပေမဲ့ဟိုရောက်တော့ဘောလုံးကသိပ်ပြီးဟိုမှာမဖြစ်တာနဲ့ဟိုအရင်ပို့ပြီးတော့မဖြစ်ဘူးဟိုမှာဘောလုံးကအဲ့ဆိုကျွန်တော်ကိုယ်လည်းအလုပ်တွေဝင်လုပ်နေရအကြောင်းလဲတက်နေရဆိုတော့နေဆိုင်အောင်ကျွန်တော်လက်ဝဲဟိုငွေထိုင်းကိုကျွန်တော်ဝင်မျိုးကစ်ဘောက်စ်ကိုကျွန်တော်ဟိုလေ့လာပြီးတော့ကျွန်တော်လိုက်စားပြီးကျွန်တော်ထိုးလဲထိုးခဲ့ပြီးပါဟိုမှာကျွန်တော်အသက်ရလာတော့မထိုးဖြစ်တော့ဘူးပေါ့ကျွန်တော်ဟုတ်ဒါမဲ့ကျွန်တော်ငွေထိုင်း club MTI ဆိုတဲ့ club ပြီးတော့အေးမတိုင်ခလဲ VUW kick boxing club ကကျွန်တော်အကူကြီးအကူလူတယောက်အနေနဲ့ကျွန်တော်တို့တင်ပြပေးခဲ့ပြီပါဟုတ်ကဲ့ဟုတ်ကဲ့ကျွန်တော် number 2 club ကိုဖွင့်ထားပါတယ်ကျွန်တော်ဟို non profit ပေါ့လာထိုးအကလေးတင်ပေးရလို့ကျွန်တော်အခကွင်းရအခချင်းဝင်တဲ့ပြောင်းမှမယူအောင်ကျွန်တော်ကိုယ့်ရဲ့အဲ့ဒီက site ကိုကျွန်တော်လုပ်ပေးပါတယ်ရှိလို့လုပ်တာတော့မဟုတ်ဘူးပေါ့ဗျာကျွန်တော်တို့ fitness လုပ်ပေးရ technique ကအစအကုန်လုံးပြီးရင်တို့လိုအပ်တာတွေကိုကျွန်တော်ဖြည့်ဆည်းပေးရပါဗျာတို့ပန်းနံလာပြီးတော့မြန်မာရိုးရာကိုပြန်တော့မို့ပြီးတော့မြန်မာ culture ကိုသူတို့သိဖို့ကျွန်တော်မြန်မာဘလို့ humble ဖြစ်လဲဆိုတော့ကျွန်တော်သူတို့ share ပေးနေရပါဗျာဟိုကလေး conditioner လက်တခါလေးလာတယ်သူတို့အမေဖေနဲ့ like ခဲ့လို့ရှိရတချို့ကလည်း fitness တွေ train နဲ့တချို့ကလည်း toe ချင်လို့ train မိလာသူရဲ့အသက်55နဲ့ conditionality ရှိရပါပထမဆုံး experience လက်ဝင်နေဆိုင်တော့ rua ဆိုတာ rua drew ဆိုတာလုံချုံနဲ့ထိုးခဲ့ပြီးပါတယ်ပထမဆုံး new zealand တည်ကြွားသွားပါတယ်ဟိုဆရာဝင်းစင်ဦးနဲ့ဆက်ဆက်ပြီးတော့ဆရာဝင်းစင်ကိုကျွန်တော်တို့ accept လုပ်ပြီးလို့ကျွန်တော်သူလာထိုးအချိန်တည်ကြွားပါတယ်ပြီးတော့ now ပထမဆုံး new zealand ကောင်မလေးတယောက်ဆိုတာလဲတွန်သိမ်းမှာမွေဟောက်မနဲ့ exhibition match ထိုးပြီးတော့သူကကောင်းတော့အကွဲရှုံးမော်ဒါမဲ့သူတို့တည်ရေးပေးလိုက်တယ်အပြောဆိုတော့အဲ့ရပြီးတော့ Alex ကြီးလို့ကျွန်တော်ခေါ်ခဲ့ပေးပါတယ်ဟို LWC 2017 second timer အဲ့သူလဲထွန်းလွင်မှုကိုအကွဲရှုံးတဲ့ဒုတိယအချိန်မှာရှုံးမှာဒါမဲ့တော်တော်လူကြိုက်များပွဲဖြစ်ပါတယ်အဲ့ရပြီးတော့ကျွန်တော်ဂျပန်မှာ ILFC မှာခင်းကိုစားပြီးခေါ်ရပေးပါတယ်ခင်းကပတ်ကျော်လွန်းနဲ့ထိုးရဲပထမတစ်ခေါက်အစီးသေးဒုတိယတစ်ခေါက်ကျတော့စောမေအောင်နဲ့ထိုးပါတယ်အစီးသေးပါပဲအဲ့ချိန်မှာကျွန်တော်နောက်တစ်ယောက်ကိုထပ်ခေါ်ပေးပါတယ်ဟို feel ဆိုတာသူကနယူးဇီလန်မှာနေရဖိလစ်ပိန်းမှာသူဟီဂါရှိနဲ့ထိုးပြီးတော့ပထမအချိန်မှာသူကရှုံးနေခဲ့ပါတယ်ဒါပေမဲ့ကျွန်တော်စိတ်ဓာတ်မကျဘူးလဲဆက်ပြီးတော့ train လုပ်ပါတယ်ပြီးတော့နောက်တစ်ခေါက်ကျတော့ T1 William ကိုကျွန်တော်ဂျပန်ကိုထပ်ခေါ်ပေးပါလားဂျပန်လက်ဝဲသမားတယောက်နဲ့ထိုးတယ်ပထမအချိန်မှာကျွန်တော်အနိုင်ရရှိခဲ့ပါတယ်အလဲထိုးနဲ့ပြီးတော့အခုဒီတစ်ခေါက်ခင်းကိုကျွန်တော်ဗမာပြည်ထပ်ခေါ်လာပါတယ်ခင်းရဲ့တတိယမြောက်လက်ဝဲပွဲပါပဲဟိုပရိသတ်တွေမြင်တဲ့အတိုင်းပဲသူကကောင်းမွန်ညူစင်ကလာပြီးတော့ performance ကောင်းမွန်လုပ်သွားခဲ့ပါတယ်ပြီးတော့ဟိုရန်တိုင်ထိုးကို city နဲ့ထိုးအောင်ပါတယ်ခုဟုတ်ကျွန်တော်ညူစင်ကလူတွေကဟိုကျွန်တော် native လူမျိုးတွေ Maori တွေကသူကအစကလေးကဟိုရှိခဲ့တဲ့သူက warrior တွေပေါ့အဲ့ဒါကြီးကျွန်တော်တို့ကူးဆက်ပြန့်နှံ့သွားတယ်ကျွန်တော်ရဲ့လူတွေအခြားလူတွေနေရဲ့လူတွေထဲမှာ culture လိုမျိုးဖြစ်လာပေါ့ fighting နဲ့ playing sport is အရန်ကိုသူက competitive ဖြစ်တယ်ပေါ့လူက5 million တော့မပြည့်ဘူးတနင်္ဂနွေလုံးမှာဒါပေမဲ့ကမ္ဘာမှာထွန်ပေါ်တဲ့အားစားမှအများကြီးနယူးဇီလန်မှာရှိသွားတယ်ဟုတ်ကဲ့နယူးဇီလန်ကလက်ဝဲကိုအရန်စိတ်ဝင်စားတယ်စိတ်ဝင်စားကြာပြီဒါပေမဲ့ promote လက်ဝဲ promoter ကမရှိဘူးကျော်လဲမတတ်နိုင်ဘူးပွဲလုပ်ဖို့ကတယောက်တည်းဒါပေမဲ့မြန်မာပြည်ကိုကျွန်တော်တို့ကအားကိုးပြီးတော့
sah ni, boleh lalu cina. Tapi tu luar, yang aku pilih cina. Aku pemahaman lagi, aku boleh na setu macam ni. Lu na setiap itu guru ya, macam tu luar yang aku saya macam ni. Yang lain tu luar tu cina. Eh, macam tu luar aku, aku ini yang tu macam tu luar. Tahun cahaya, macam tu luar aku sah ni, aku ready pilih pemahaman, pemahaman ya, lu pilih tu cina, lu pilih lalu tu ready pilih macam ni.